我把白眼那边，我脸没得了，我把不要了。哎呀，没事。哦，白眼那边。哦，那边，这个我记录高那块。高呢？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 高
耶，是的。5-1 吗？5-1吗？这是啊，这里。5-3 ไปเจอเด็กคนนี้ดีกว่าเนาะ
ไปดูเลยนะตัวเองเสียท่าว่านะเสียเท่าดูก็เปล่าตัวเนี่ยล้อเปล่าเนี่ยนะมึงตัวสุดท้องตัวเช่นเล่นมึงไปมาต้องยอมมาไปเลยไปมาไปมาเดี๋ยวเราไปเดี๋ยวเราไม่ได้ช่วยอะไรนะมาได้ไปได้ไปมาเดี๋ยวเราไปเราไม่เอา ต้องยอมมาไปเนาะต้องยอมมาไปเนาะไปตีบ้าเดี๋ยวตอนนี้ยังไงต้องได้ยินเนี่ยใช่ยะได้ตีบ้ามั้ยนี่สิกะรันบุเนี่ยออเชตเนี่ยอภิเชษเนี่ยมิจิกะออเชตมิจิกะซินดาเนี่ยงาเบกอยู่หมู่ชุ่มเลยดูมิจิซินดาไฟ3บา5บาทรีไฟบาทรีไฟบาทเอามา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 เอาม
大家。哎，好办嘞。快敷吧。好的，不要你来太细没完哦，你妈亲他妈的手你来，都在骨灰嘛。快，快吧。不快吧。我来送你的，哎哟，真没工，我一会儿帮你寄下面咯。搞来着，对不对？对呀，一个，马上给你。哦，作业。快欧啊！快欧啊！这路啊，咱得把 training 弄了。快欧吧！好，对不对？零对嘛，对吧？对吧？阿弟都没拉吧？ကျန်တဲ့ကလာမားမားတော့အကုန်ဆုံးပါတယ်တရတော်ကလာသမားတွေကျန်တဲ့ကလာသမားတွေအောင်အောင်တော့ကျွန်တော်မသိသေးဘူးကတော့ညကြောက်တော့တိမှာပါတော့မရဘူးကျွန်တော်ရရမယ်ပါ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 ဒီမှာအရေတော့ပေါင်းပါရောဖိုင်အိုပါပဲဖိုင်အိုပါဒီချိန်ကတော့ပေါင်းပါ39ခွင့်ပါကိုပြေဆုံးရေအပြည့်ချက်ရောရောကောင်းညိုးပေါင်းရောရှုံးမယ်ဆက်ဆံရအောင်အခြေယူပြလိုက်မယ်ရတော့ခါလိုက်ပါလေရတော့မလုံးနဲ့လုံးပေါ့။ရမှာကပါ။အဲမကပါနဲ့။ကြာရက်ပြော။ရကြရင်ကြာရက်30ကျော်လောက်ဝယ်လိုက်မယ်အပြောက်ပါ။ရလားရလား။ရမှာခင်ဗျာမရဘူး။ဝယ်ပြလို့ရတယ်အမတ်တို့။ဖိုက်တော့ပါ။ဝယ်ပြလို့ရတယ်ဘာမှစကားကမရှိတော့ဘူး။ကြောက်။စကားကဘာမှမရှိတော့ဘူး။စကားကမရှိတော့ဘူး။ရတာကိုဆက်ပြီးတော့ပါ။ရတော့ဒီဝယ်မို့။ကျွန်တော်ညည်းချာမလုပ်ပါဘူး။မခတ်ပါဘူး။အော်မတ်တူပါ။ဒီကားရှိပါလေ။မတ်တူပါ။ဒါပေမဲ့ဂျာကြီးက30ဟုတ်တယ်ဗျ။ကျွန်တော်ပြောပါတယ်။တာဒူးနေနဲ့နာသွားတယ်။ဒီဘက်လေးယူနာပါ။ဂျာကြီးက30ကျင်းလုပ်ခဲ့ရအောင်လေ။အကောင်နာကောင်းဘူး။ Hey fight off. Fight off မတ်တူပါဗျ။ဂျာကျော်ကိုမဲ့အတန်ဟိုဘက်ရောက်တယ်။ကျွန်တော် set fight ပါ။ set fight ပါ။တွေ့။ဒီဟိုဘက်မှာတော့ပြောနေတာ။ဒီပြလို့တယ်ကဒီပြကြောက်ကိုမင်းဖြစ်သွားတယ်နော်။ဟုတ်ပါတော့။ဒီဘက်မှာဗျ။အေးမြို့ကန်ဆက်တာတဲ့။ဟုတ်ပြီ။ဒီဘက်ကဒီဘက်မှာကြာတယ်။ဟုတ်လား။ဒီလိုလိုကတော့ဘာလဲ။ဟုတ်ကဲ့။ဟုတ်လား။ဒီကဘယ်လဲ။အိုးအရာကျဒူးထောက်ပြီးတောက်ထားရဗျ။ကောင်းပါ့။ကောင်းပါ့။ကောင်းပါ့။ဆက်ကြပါဦး။ကောင်းပါ့။ကောင်းပါ့။ဆက်ပါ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 
ဖြဲရိုက်ဖြဲရိုက်မတုတ်မဖတ်နဲ့ဆက်ပြီးတော့ကစားကြတာပါရာယူမယ်အော်မတူပါဗျာဟောကောင်းတယ်ကောင်းတယ်ဆော့သားလေးကောင်းတယ်ကောင်းတယ်ဗျာနော်ရောက်နေပြီနော်ကျော်ကြီးပါပြီပါပဲဘာမှမပြီးဘူးမင်းပြီးပြည့်တယ်ရိုက်တာရိုက်ပါဖြတ်ရိုက်လူချောင်ရိုက်ဟောရဖြတ်ရိုက်ဟောပါဗျာနော်ဟေးဟေးကောင်းတယ်ပါဟောဒီစစ်ဟောပါစစ်ဟောပါဒါကြီးကအောက်ကနေကောင်းတယ်ပြောတာနော်ဟောပါဗျာစစ်ထုံးပါတော့တယ်ဒီဘွဲကတပွဲစီပါနော်အဘားကြီးလေလက်ကတော့လုံးကြီးကတော့နော်လေ7 7ပါတော့နေရတာတော့ခွေလိုက်ရ7 7ပါ7 7ပါအဲ့တော့လုံးကြီးပါ7 7ပါဗျာဝါယူပေးနေလိုက်လားအေးဒီလိုရရင်အေးကိုလာခဲ့ဘုဘုပေးမယ်ဒီလိုအဲ့ဒါကြောက်ပါရွှေဘုဘုကြီးရင်ဟောဟာဟေး7 7ပါဒီမဲ့လားဘာလို့လဲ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 ဘာဟဲ့ကြောင်မင်းရဲ့တပေါက်တက်ချာဟေးဓာရဘာပွဲစားပြီးမှလာလို့ဒီဘက်ကဒီဘက်ကတာမိလဲကျောင်းသားအာကျောင်းသားဟောကျောင်းသားကျောင်းစီဟာစိတ်အိမ်ပါစိတ်အိမ်ပါစိတ်သွားပြီကကျောင်းသားစိတ်အိမ်ပါဟုတ်တယ်ကိုဖိုးတယ်ဟုတ်ကဲ့ကျပ်ပြလိုက်ပါကောင်းတာအဝေးကိုကျော်ရတယ်ပါပဲလူရတွေတိုက်တယ်အဲ့ပါဗျာစစ်ပါဘာလို့လဲအချင်းကြီးစားပေးပါနော်အဲ့စစ်ခွေဘူးတို့မှတ်တာနဲ့ဥဆောင်လာပြန်နော်စစ်ပါဟာကျောင်းသားရကျောင်းသားရစေအိပါစေအိပါအိပါဟုတ်တယ်ခွေးကူကောင်းတယ်10တောက်တယ်ငါလုံးလုံးကိုချစ်လို့ရှိတယ်ဟုတ်ကဲ့ချစ်လည်းစေမုန်းလည်းစေအိစ်ပါတော့တူတာတော့တည်ကျွတ်ပြီးတောင်းတိုင်းတော့ဖောင်းနေကြခွေးပိုက်ပြီးတော့တလုံးမှမဖောင်းဘူးတော့အဲ့နေမှာဖောင်းတယ်လေးအိစ်မေဘလုံးပြည့်တက်လေ။ဒီကကြဘလုံးပြည့်တက်။ဟာဗျာ။ဘလုံးပြည့်တက်တဲ့အမိုးစုပါ။ဒီကသုံးမွန်းမွန်းလို့မကောင်းဘူး။ဟင်။ခုနကသုံးမွန်းမွန်းဆိုတော့လုံးနေစိတ်ရောက်ပါ။စိတ်အိပါ။ဒီကဆယ်မဲ့လူလည်းပါ။ဟေးဟေး။ဟေး။ဆိုကြလိုက်တယ်ဗျာနော်။ကျော်ကြီးကောင်းပါ။ကိုကူရေ။ခါရလေးဟုတ်တယ်ဗျာထမ်းမိတယ်ဗျာအာကျော်ကြီးကျော်ကြီးကျော်ကြီးသူမရတဲ့ကျော်ကြီးဘဝပုတ်သွားပြီအိတ်စပါအိတ်စပါသူမရတဲ့ကျော်ကြီးဘဝပုတ်သွားပြီရာယူမယ်ကိုမဲအုတ်ထုံးကဟာလေစစ်ကိုမဲဒီဘက်မှာအုတ်ထုံးနဲ့ဒီဘက်ရတယ်အေးစစ်မင်းမဲပုံစံဘာမရှိဘူးဗျာပေါ်လို့အဲ့ပါလုံးရနော်ကျောင်းသားတို့ခေါ်တယ်ဒါကြီးပါပါကြီးဗျကျောင်းသားပေါ်ရတဲ့ရှင်တို့ကောင်းပါဗျအလုံးရနော်ဒါကြီးစစ်ပါဗျာဒါကြီးစစ်ပါဗျာကျော်ကြီးဘာလုပ်မှလဲအေးဟေးဟောဟောဟိုစစ်နိုင်ပါမိရမှာနိုင်ပါစစ်နိုင်ခွေးဘူးက18တယ်ဗျာအဘောဒီမဲ့ကိုကြီးဟာနိုင်စစ်ပါဟာခင်းနေအဲ့တိုင်းပဲရွှေရှင်လုံးမှလည်းသူမရခဲ့တာအဲ့တန်ကြီးပဲနော်ဒီလိုမှမပြောနဲ့ရောက်နေတိုင်းပဲနော်ဖောင်းဖောင်းဖောင်းနဲ့ပဲနိုင်စစ်ပါနိုင်စစ်ပါဒီတော့တာလာလို့ဒီလိုအဘောဒီမဲ့ကိုကြီးရောမင်းရောဒီလို့ရာ
့ဘွားနေမဲ့ကိုရမျိုးမင်းစားပြီးထိုးတာအေးအောင်သူ့ကိုမထိုးနဲ့စစ်နိုင်ပါစစ်နိုင်ပါဟုတ်ကဲ့ပါကိုစီစီပြောစစ်နိုင်ဖြစ်ပါပြီဗျာစစ်နိုင်ပါငါမမီကဘာတနေငံလုံးကဘာဖြစ်လို့ချုပ်ပြီးရင်လို့နာမည်ပေးထားလဲမဘာချုပ်ပြီးရင်စုမရလဲချုပ်ပြီးရင်နိုင်စစ်ပါလေနိုင်စစ်ပါရပြီအေးစေးဘာမရလို့အေးစေးအတော်စင်တက်တယ်ဟာရတော်စင်တက်တယ်ဟဲ့စုမရလဲလို့ပြက်လာတာဟာဘယ်လိုလဲလက်စစ်ပါလက်စုမရလဲလို့ပြောတက်တာကိုမတွေ့ဘူးတဲ့ဟုတ်တယ်ငါတို့အတော်ခံနေရပြီပါလက်စစ်ပါပြောင်းပါမကျင်တဲ့လူကိုမင်းနဲ့ဝေါ်ဝါခပ်ပြတော့လာမနိုင်တော့သူကပြမတော့ဟုတ်ကဲ့ပါခွန်လေးအောင်ကြီးဂျိုင်းအောက်မှာဂျိုင်းအတောင်မတော့တော့ဘူးအိမ်ပြန်သွားတာပေါ့ရရစစ်လက်ပါစစ်လက်ပါခွေးပြတ်တယ်နော်စစ်လက်ပါလားအေးစေးနော်ဘာစားပေးမှမဟုတ်အေးစေးခွေးဝီဟာဒီစားပေးတယ်အေးစေးအဲ့မှာဒီပတော်တွေကအေးစေးဒါလိုင်းသားရကြောင်းသားလို့ခေါ်တယ်ဥပြောင်းဥပြောင်းကလပ်ထဲမှာအဲ့လိုပုတ်တတ်တဲ့လူရှိတာလက်စစ်ပါဥပြောင်းကလပ်ထဲမှာအဲ့လိုပုတ်တတ်တဲ့လူရှိလက်စစ်ပါအဲ့လိုဒီလိုစုရကစားသမားတွေပေါင်းစည်းထားတဲ့ပုံစံမျိုးရှိတာဥပြောင်းထိုင်သက်နေတာအတွေးကြည့်ရုံပဲကြည့်ရတယ်ဩပေါ့ပါရနော်ဥပြောင်းပြမမီးရင်စစ်လက်ပါနေရှင်နေပြောင်းပြန်ကားလာတယ်နေစေချာပေါင်းမိတယ်ဝေးရာယူမဲတော်တော်ဒါပဲမပေါ့ဘူးရိုးတို့တော့ငါရိုးတို့တော့မသွားဘူးစားပဲကအေးစေးအိုင်မန်ကြာကြာကြာလေးစေးစေးခွေးဘူးကတော့ဘောင်းနေပဲထောင်ဘယ်လိုဖြစ်ဖြစ်ပါမြင်ရတယ်မင်းတို့တော့တကယ်လုံးစိန်ခေါ်ပြလိုက်မယ်ပြီးရင်အားတယ်လည်းချမ်းမမြင်ခုနှစ်ပေလုံးနဲ့စော့ပြီလက်စစ်ပါဗျာလက်စစ်ပါဟုတ်တယ်ဗျာနော်ခွေးဘူးအစဲထောက်ရောချင်းဖန်းရောတကယ်ကိုကောင်းပါဗျာနော်ဆောက်တော့ချုပ်ပဲဝမ်းချုပ်ပြင်နေအတော်ဒီဘာလို့မလဲတော်တဲ့ဘွားတို့လေးနဲ့တော်တဲ့ဘွားတို့လေးနဲ့ပုံခဲအဲ့လိုမလဲဘယ်လိုတတိယဆုမရခဲ့တာပဲဘွားစစ်ပါဟာအဲ့ဘွားလေးကြောင့်ဦးမေကတော့နော်ဥပြောက်ဘေးနားမှာခိုင်းပြီးတော့လောက်နေရတာဟမ်အဲ့ဘွားနဲ့မရဘူးလေးစုယူဥပြောက်ဒီဘွားရှောင်းရင်ဥပြောက်ကပြပါမယ်ဦးမေကဆရာလေးရောက်နေအောင်မသိတာလားမသိဘယ်ပါလဲချီးပါဆုမရတဲ့လူတွေစကားမပြောဘူးဆုပါဆုမမုံနဲ့ပြိုင်ဝဲလောက်တိုင်းဆုမရတဲ့လူတွေကောင်းတယ်ဗျာနော်ဟုတ်တယ်လေပြိုင်ဝဲလောက်တိုင်းဆုမရတာဥပြောင်းကလေးရှိရဲ့ပြီးရင်ဆရာလေးတို့အဖွဲ့ရှိတယ်ပြည့်စုံတယ်ဆုရမှစကားပြောမှာဗျာနော်ကျောပိုင်းလေးလေးဆိုပူတက်ပေးနိုင်နေကြကြ။လေ11ပါ။11စစ်ပါဗျ။ကိုချင်းလိုက်ကလေးရေးပါဗျ။ကျွန်တော်ကမြန်မာပြန်လာပြော။ဟေးလေဟေးဟေးဖိုက်သူလိုက်တယ်နော်။အော်သူကမရဘူးလား။အဲ့ဒါမင်းတို့သွားကွာ။ဘယ်စစ်ပါ။အဲ့ဒါကျွန်တော်ကိုမဲလောက်ပြီ။မာနေနေနေခါလာတယ်နော်။ကင်းဝဲနေတာ။ပြည့်နေတာ။ပြည့်နေတာ။ဆိုင်းနေတာ။အဲ့ကလေးတွေကမောင်းတော့ပါဘူး။ကလေးလေးကတော့ကိုမဲမောင်းလို့တယ်ကွာတုတ်ချင်တော့ကလေးလေးကချင်းမခက်ချင်တာမိုက်သက်တော့ပါဟေးတွဲစစ်ပါစစ်ပါဗျဟုတ်တယ်ဥပြောင်းတော့ကတော့ကိုမဲပြောခွက်တယ်ရောက်သွားပြီဟုတ်စစ်ပါဟုတ်စစ်ပါအတောင်ကြီးပြုံးပြုံးလေးနဲ့ကိုကြီးညပရိသတ်ကြီးအခုတော့ဟုတ်ရောက်သွားပါပြီပါပြောတတ်တော့မလားဥပြောင်းတောင်းမှတော့ဒါပြောရနော်ควายเซ่ผิดตัวพี่ครับควายเซ่ป่ะควายเซ่ป่ะครับเดี๋ยวเนี่ยเราเอาเข้ามา